Alam memang lawasnya. Amu itu miru dan lejang susah caya maba. Di sisi ngaro, nengen ye ye ka amu itu miru ye matu ni dek naga iman cedui, nyolin cedui. Kek kek cedan lebuari go turu belu piatan ge jale. Lashi mayo bari insan ni jaya le sura cawari go susi desa bidam maba. Agup bermaksud desa bimagaro. Nyaman nengen masa ana tengen nene kuen niwa kaladui. Amu itu miru belu tiga desa ngai jale sura cawari go piatja bidam maba. Nyamanan yang masih anak dengan nenek kau ni bawa kalah dua mah. Sekarang sih kan, mudah mudah tahunan lea jago pansi ke biro. Tapi sendu caya jauh sih lah biro. Nyamak mudah mudah temaga BW juga terbiar tawar. Nataun nasi tak kuni Februari lah tanya ni kan ni. Nataun nasi tunggu ni sedem malah nasi sih ni ti kau utara sih ni gugur mesu ini. Pansi tadi kanaya le mudah mudah tahunan tanya kau nasi ngayau sih. Biarlah cama kanaya le mudah mudah. Ngaya tungsa ne siya. Te song du bangga ro, chao ya tasa ne liyao siyao du ya baare. Ero, sate maala te ya ni ga ni, na thao nasa dongu ne sate maala te ya ni ga ni nasa siya ni thi, phansi thang teng khan aya re miyutumi ga, ayyao nasa siyao du ya baare. Te da lai phansi thang teng khan aya re miyutumi go ji me su yi, yang o nai de da ji ma go yao, amyya tong siyao du ya baare. Ma li nai de da ji ma liyao, ma gui nai de da ji ma dong yao, Mobil ni mana yau, bagu time mana yau, sekarang time mana yau siapa tu yau arah? Orang natau nasi dongun nasi de malah tanya ni kan ni, nasi siapa ni ti? Tersangka yau lembut mika, sena yau siapa tu yau arah? Orang terdah lah, tersangka yau lembut mika ni ye, ye dua guci mesuhi. Mana ni time terdah jima, tung yau, sekarang time terdah jima, nayau, terni time terdah jima, nayau, makui time terdah jima, nayau. Kecik bi ne mati ya, kaya bi ne mati ya, pokok dia mati ya, siapa tu ya barai? Atau di mewah tu miri, pelu jauh tesong gaya le, sabiro cija ya ama. Lainnya jiti mami tesong naga ngau sih ya, tanah ti mami tesong naga leu, ajaan pada tapiak kaya bi tesong naga nau, sejauh ni sa kaya bi tesong naga tau siapa tu ya barai? Atau cuma di cila dekalo, ya ma mewah mami tamaga. PWU ne, nangai je nama, kunci sah sah ye deh. AABB ka kau yu ya si thare si ni apa barai? Agus sah bih desa bima ka, lada lop si buan ni le, mewah mina pada deh dari ni apa barai? Pertama usang bia bia bima dari ka, kacchen si syangskan takai kaya bi, deh song tu le deh ma, kau wen sah mige ne, lada yu kelim ya bawa ni dari apa barai? Kecil lula ini pergi ke ayah ke ayah itu nak jauh siapa, lahiran naga si syamskan gu, si kangsi taka pungje takai kelu, kau yang sahmiu tu mina, lah dah yue keling airu bawa, lu tungsen ni bawa tesau miro, ngahse jodan ya yasih kelu, tidak ni kapjo wari. Kecil jenah star crew gua tuh biar thare temaroh, kau yang sahmiu tu mina bawa, miu tu mina sengau, miu dah selu, susu wang nasi gu tesau gembiro. Lada keling air bawa, keling air seule bawa ke dalam ini dah terbalik. Kecil lula ini pergi ke ayah ke ayah itu nak jauh siapa, laisa mune nasi yang ia jama sih le, mula ikat ia sih, wejang si syangskan gu, sedem malah gu ye nyasa tenai lama, sedekah bungje ke raja, emo jani ke le gu wenzang tongyau lama, keling air song tongla lila yuli le badua bi, apa yang mewah tesong dua le. Telah jauh keliru, ada sih jangan ikhlas lu. Kecian ni sih kriyan dino, KBC mah tawin sih duri agak jauh wari. Mula kah masih ada sih syarikat mah AJ dia jauh sih biro. Sekarang gu sih ni nak suvi nak ku kuatara ba. Agu bongje kaya ni ni amaroh AJ tahu sih jauh sih ni ni lu dia wari. Mula kah kah masih ada mula kah sih syarikat ha. Nanti sedar kuneka. The job yang pide tiber rezau tapi ten syawin ni Chinese sesangkan kupi pare. Bila nanti orang nasan nak kune auto wala nasan tu yang ni rongale, pagi anak bama sekarang sih ga lejau ga ni takai kerajau, tidur sulai piola yang ne cite song tiga daya ya sih ge pare. Pelamu ne mas semai syarat mudah mudah main ne mibit cite song ge le teringgule piola piapa ume. Cembiran pelan mula, sahulah cewa ma,
same ish are mute media, my name may be the song where the Daganisigani diavari. Out of Walla Sashem and a by my sound, lay you are come, mute me, Iaha. You are ne lame and can't wait any yama, lay ya, who same ish are jayne, Palamio chase, I, Kalaya, Naya, Chalsa shita ye, Tishus caninama, my name me get up your body. My name media, mute me ha, at the Lisan Gani way, Tobjan Nampibi. ညာဘက်6ရောက်ပြတ်သွားတဲ့အတွက်သွေးထွက်လွန်ကတေးဆုံးခဲ့ရတာပါသူ့မှာသာသမီ6ရောက်ကြန့်ရှိခဲ့တယ်လို့သိရပါတယ်အခုတခါတင်ဆက်ပေးမှာကဆစ်ရှောင်းစခန်းကကိုဝင်းဆောင်မျိုးသမီးတွေရဲ့ရင်းနှင်းစကားသံများပဲဖြစ်ပါတယ်ဘယ်နဲ့ကြီးပါလဲဆစ်ဆိုအများအပြည့်ဖြစ်ဆစ်ဆိုတော့မကြောက်ခဲ့ဘူးဒါပေမဲ့အခုဆိုလည်းနဲ့ကြီးလာတော့ကိုယ်လုံချုံမှုတော့ဘောနော် ဆိတ်ပြရတော့ဗောညာညာတစ်ခါဆိုလည်းအဲ့ကြီးလောမှာဟောတိုင်းလီလာတဲ့ခါမှလည်းကျမတို့ကဒီရတာလွားရတာအဲတိတ်ပြီးတော့အစင်မပြေဘူးတိုင်လီနဲ့လည်းနဲ့ကြီးတန်ကြားတဲ့ခါမှလည်းအသက်ရှူလို့ကအဖြစ်ဖြစ်ရပါဘောနော်ဒီလိုမျိုးအဲ့လိုဖိုက်ပွဲတွေကြားမှာလည်းနဲ့ကြီးကြီးစားတွေကြားမှာအဲဒီအဲဒရုန်းမပြုစုချင်မပြုစုပြုထောက်ခိုင်းချင်ဘောကအဲ့လိုအိမ်အိမ်မှာပဲ ကောင်းမွန်တဲ့ပြည့်စုံခြင်းဝင်ခြင်းလေပေါ့အဲအိမ်မှာပဲကောင်းမှုဆိုချင်ပြည့်စုံပြူထောင်ခြင်းလေဒီလိုမျိုးဆီရှောင်ဘဝနဲ့သူတို့ကိုမပြူထောင်ခြင်းဘူးဆရာနာသိမိနောက်ပိုင်းမှာအမျိုးသမီးတွေနဲ့ကလေးငယ်တွေကပို့ပြီးတော့ထိခိုက်ခံစားခဲ့ရတာပါလက်ရှိတော်လိုင်းကြီးကာလမှာလည်းအမျိုးသမီးတော်တော်များများကအင်တိုက်အားတိုက်ပါဝင်လှုပ်ရှားနေတာကိုမြင်ကြရမှာပါ ဒီလိုမျိုးသမီးတွေအတွက်မြန်မာအမျိုးသမီးတမကမှလက်ထောက်ထွေတွေတွင်ရေမှုမဝေဝေကဘလို့အပေးစကားမျိုးပြောထားလဲကြည်လိုက်ကြရအောင်ပါအကျံဖက်စစ်တပ်ကနေပြီးတော့မှအာဏာသိမ်းဖို့စူးစမ်းတဲ့ဖြစ်စဉ်မှာအဒီကကပို့ပြီးတော့ထိခိုက်နစ်နာခံစားရတာကအမျိုးသမီးနဲ့ကလေးငယ်တွေဖြစ်တယ်ပေါ့နော်ဆိုတော့ဟိုနေအပိုင်းသုံးပိုင်းရှိရယ်ပေါ့နော်ဒီခံစားရတဲ့အပိုင်းကကြတော့ခါကြတော့တချို့အမျိုးသမီးင
jare amyo thami de shi de amyo thami nge le de shi de naw takhu ha jare kha ja ro chan phe sit tae ka ni pi ro ma ywa long chu mi shu ra sit chang tho ra re le chang tai khai mu re cha tru ne yak ka ni pi ro ma sok khwa thwet pi pi ro sit pe chaung sakhan ne yak ni pi ro ma yauk pai sait pai sai ya re di to re taung ne ma dukkha myo song ne khan sa ni cha ya de amyo thami ne khle nge de shi de naw ta pai nga jare kha ja ro myo paw ma Jampesita and Adembi now by Ma, a Sivahi Pomo Jatella, a Tony, Pinne Muse on Ego, Ponza Muse on a Loki, Lonely Jabono, Edima, a Sivahi Jet Mugo, can Bobby Kanzaya and Mutami Repit Ebosa. Jamaru ye, the Nimananga yet the mind to Kuma, not the new Utonayima, Mutami, a Pawan Mukanga Naga, a young go where the Tinsazo, Pobio, Nintuya, the Lutro to a young Utro ye, yet the Muna Pawan Mu, a young go use the account of Pier, Luchmaga, Bernie, Piojanebo, no sort of a tempest ye. 19 ปี name မှုတွေကိုရက်တန့်သွားအောင်အားလုံးအတူတူဝိုင်းဝန်းပြီးတော့စူးစမ်းနေကြတာဖြစ်လို့ဒီအခြေအနေကာလကြီးတစ်ခုကအမြဲတမ်းကြီးတော့ဖြစ်မနေဘူးတိုးတက်ပြောင်းလဲမှုကိုကျွန်တော်တို့မြင်ကြရမှာပါပေါ့เนาะသူတို့ရဲ့အားပေးမှုသူတို့ရဲ့ကျန်းကျန်ခံရက်တည်မှုတွေအတွက်ကျွန်တော်တို့အရင်နဲ့ဂုံယူပြီးတော့မှကျေးဇူးတင်နေပါတယ်သူတို့နဲ့အတူတူလဲကျွန်တော်တို့တွေရှိနေပါတယ်လို့အားပေးချင်ပါတယ်ရှင် အခုဒီခါမှာတော့လမ်းနာမြို့မှာနေထိုင်ရင်မိမိဝါသနာပါတဲ့အလုပ်နဲ့တော်လိုင်းအတွက်ဒရောင်းတနေရာကပါဝင်နေတဲ့မြို့သမီးတဦးနဲ့တွေ့ဆုံမေးမြန်းထားပါတယ် အမဒီအထူးသဖြင့်ပွဲတွေဆိုလို့ရှိရင်နိုင်ငံတကာကလုပ်တဲ့ပွဲတွေမှာအမတော်ပြီးကြတယ်ပေါ့နော်ကလိုက်တိုင်းကလိုက်တိုင်းအမမြန်မာပြည်အကြောင်းအမစပြီးပြောတယ်လေ I'm dedicating this piece to the Myanmar diasporas around the world in the UK.
struggling for the liberation of Myanmar. I hope you enjoy this. ချင်းရဲ့ background လေးနဲ့မြန်မာပြည်ရဲ့အကြောင်းလေးနဲ့အဲ့လိုမျိုးပြောပြီးတော့မြန်မာပြည်ရဲ့ awareness ရအောင်ဥမာကြော်ညာပေးတယ်ပေါ့အဲ့လိုမျိုးစကားစကားအနာသိမ့်ဖို့ကြိုးစားတဲ့ဒီ2021ကနေစပြီးတော့ပေါ့နော်ဒီနေ့ထိအမကိုတက်နိုင်တဲ့ဘက်ကနေပြီးတော့နေရာမီရေးပါဝင်ခဲ့ပါတယ်နိုင်ငံတကာကနေပြီးတော့မြန်မာအရေးတွေကိုပို့ပြီးအာရုံစလန့်အောင်ဒီစီယုံမှုတွေလုပ်ပေးတယ်တက်နိုင်သလားပေါ့နော်ပြီးလို့ရှိရင်နိုင်ငံတကာကလူအခွင့်အရေးလှုပ်ရှားမှုအသင်းနေနဲ့ပေါင်းပြီးတော့အမမြန်မာအရေးကိုဟိုကဘာတိအောင်အတက်နိုင်ဆုံးပေါ့နော်ကိုတက်နိုင်တဲ့ဘက်ကနေပြီးတော့ပြောဆိုစီယုံခဲ့တယ်ပေါ့နော်ပြီးလို့ရှိရင်ဒီ community အတွင်းထဲမှာလည်းဒီ fundraising ပွဲတွေမှာလည်းအမကိုတက်နိုင်တယ်လို့ဈေးရောင်းပြီးတော့လည်းဈေးရောင်းတဲ့အခါလည်းဈေးရောင်းပေါ့နော်ပြီးလို့ရှိရင်ဒါမှမဟုတ်လို့ရှိရင်လည်းပွဲပြမြောက်တဲ့ပွဲပြမြောက်ရေးအဖွဲ့တွေမှာလည်းကူပြီးတော့တက်နိုင်သလားကူပြီးတော့ကူညီခဲ့ပါတယ်အခုဆက်လက်ပြီးကဘာတဝမ်းကအမျိုးသမီးတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုလည်းတင်ဆက်ပေးပါဦးမယ်ပထမအဆုံးအနေနဲ့ကင်မရွန်ကရွှေ့ပြောင်းမိခင်တယောက်အကြောင်းပြောပြပေးပါပါအသက်29နှစ်အရွယ်ကင်မရွန်ရွှေ့ပြောင်းမိခင်ကလော်ရင်းနိုဆိုဟာမကြာသေးခင်ကအီတလီနိုင်ငံလမ်ပီဒူဆာရှိရွှေ့ပြောင်းစခန်းကိုရောက်ရှိလာခဲ့တာပါ။သူမဟာလမ်ပီဒူဆာကိုရောက်ရှိလာပြီး18လသာရှိသေးတဲ့ကလေးတွေနဲ့ခရီးသွားခဲ့တာပါ။သူတို့မိသားစုဟာနေရေးထိုင်ရေးအလွန်ခက်ခဲတဲ့လစ်ပြားမှထွက်လာခဲ့ကြပြီးတပတ်ကြာခရီးသွားလာခဲ့ရတာပါ။ဒီနေရာကိုရောက်ဖို့လစ်ပြားကနေလှေစီးပြီးမြေထဲပင်လယ်ထဲမှာတပတ်လောက်နေခဲ့ရပြီးမှရောက်လာခဲ့ပေမဲ့နေရေးထိုင်ရေးခက်ခဲတဲ့အခြေအနေတွေကြောင့်အခုပဲထွက်သွားကျင်တော့တယ်လို့နိုဆောကပြောပါတယ် Pour le moment c'est que la situation s'améliore en nous အခုချိန်မှာတော့အခြေအနေတွေပိုကောင်းလာဖို့မျှော်လင့်ပြီးသူတို့ကကျမတို့ကိုဒီကနေထွက်သွားခွင့်ပေးမယ်လို့မျှော်လင့်ပါတယ်ဘာလို့လဲဆိုတော့ဒီမှာနေရေးထိုင်ရေးကမလွယ်ကူဘူးကျမတို့အေးရတာဟာလာဟင်းလင်းနဲ့မှာနေပူမှာအေးတော့တဲ့မှာအေးရတာကလေးတွေအတွက်အစားအသောက်ကလည်းမရှိဘူးလမ်ဘီဒူဆာဟာတူနီရှားမော်တာနဲ့အီတလီကျွန်းတွေကကြီးမားတဲ့အစ္စလီကျွန်းကြားမြေထဲပင်လယ်ထဲမှာတည်ရှိပြီးတော့ရွှေ့ပြောင်းနေထိုင်သူများစွာကိုလက်ခံဖို့ဥရောပသမဂ္ဂကပထမဆုံးတောင်းဆိုတဲ့စိတ်ကမ်းမျိုးတစ်ခုဖြစ်ပါတယ်အာနာပိုင်တွေကတော့လူကြီးကြက်သိမ့်နေတဲ့အခြေအနေကိုပြေလျော့စေဖို့အစ္စလီကိုပြောင်းရွှေ့ဖို့စီစဉ်နေပေမဲ့လည်းဘယ်အချိန်မှာသွားနိုင်မယ်ဘယ်နေရာကိုသွားရမယ်ဆိုတာကိုမသိရသေးကြောင်းနိုဆာကပြောပါတယ် The food is not then there are the children ကျမတို့ကိုဘာမှမပြောပါဘူးသွားကြမယ်တဲ့ဘာမှလည်းမတွေ့ပါဘူးဝန်ကြီးချုပ်ဂျော်ဂျီယာမယ်လိုနီကလူဝင်မှုကြီးကြပ်ရေးကိုထိန်းချုပ်မယ်လို့ကတိပြုထားပေမဲ့လက်ရာရဲ့အစိုးရတော်တော်အခုလိုလူအများပြားရောက်ရှိလာတာဟာခေါင်းခဲစရာဖြစ်နေပါတယ်။အခုနှစ်2023ခုနှစ်အထိလာရောက်သူ136,000နီးပါးရှိပြီး2022ခုနှစ်ထက်နှစ်ဆနီးပါးတိုးလာတာကိုတွေ့ရပါတယ်။အခုတင်ဆက်ပေးခဲ့တဲ့နိုင်ငံရဲ့ရက်ကမတူညီကြတဲ့မျိုးသမီးတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုစိတ်ဝင်စားကြမယ်လို့မျှော်လင့်မိပါတယ်။နောက်တစ်ပတ်တွင်မှလည်းစောင့်မျှော်အားပေးကြပါအောင်ရှင်အားလုံးကိုကျေးဇူးတင်ပါတယ်